好做，没有好的，哎，把那谁，把那个把路没有过来呀？别，不过保险好了，别上，啊，好着。没在把家外面休假，没谁来，我谁来管？那把女家里的走的啊，谁对谁屋里对，今天看他家比那走的啊，是谁？哎呀，算了，水你弄尿嘛嘞？明天清扫路面，扫完了就刚刚我表路面了。啊，他了，是。咋嘞？你啊，我都提被我晒开的是吧？爬的呗。他啦，哦，你啊，你好，你咋咋的耶嘞？好的。是吧？你好，你咋咋的耶？哦，啊罗嘞，哦，你弄尿了，水壶还没进来用嘞哈？哦，地表边的呀，你弄也蹲水里。你不要被你现在拿的哦，不然不就不能来找我上级啊。哎，刘德福。哦，阿罗来。嗯。嗯。是。嗯。是。这边也好嘛，你弄尿也行嘛，俺这啥子的，喏，对不对？哈哈哈哈哈！这老板没好嘛，你俩俺都这啥子的哇？都在工作岗位里，老偏在那屋里加班着活，这活就不干了，不干活。我怎么这么个地方过？阿妹，阿妹，阿公，
စိတ်မကောင်းဘူးမဟုတ်ချူပါတင်းစိန်လို့မောင်နှမအရန်ကိုခံစားနေရတယ်တင်းစိတ်အမိသေးရတာအဓိကတရားခံဟိုအတပြစီးစရာကြောင့်ဖြစ်လို့ငါထင်တယ်ဟုတ်တယ်ဟုတ်တော့နင်းပြောတာမှန်တယ်ငါလည်းအဲ့ဒီစေးစရာကိုလည်းမကြိတ်နိုင်ဘူးကွာမင်းမစင်စားကြည့်ဟိုတလုံးမဲ့အဖပိုးထိတ်တော့ရတယ်ငါကိုယ်တိုင်သွားပြီးခေါ်တာခိုင်မလာဘူးလျှောက်ကြီးမင်းတော်သေးတာပေါ့ကွာအဖဘာမှမဖြစ်ဘူးအဖတော့တခုခုဖြစ်ပြီငါအပတ်ပဲရအောင်မကြုံလားဟိတ်ကောဟိတ်ကောစကားနောက်တရားပါလဲဖြစ်နေကြပါဦးမကွာတင်းစိတ်မေယောဂါဖြစ်နေတာကြားပြီလေသိရင်ကြံလို့သိတာပါကွာဒါမျိုးဆိုတာမစွတ်စွဲကောင်းဘူးအဖစွတ်စွဲတာမဟုတ်ဘူးဘာအဲ့ဒီစေးစရာဝင်နေတာတခုတည်းပဲကြည့်တဲ့လူပါလေဟိုတော့မယ်အဖပိုးထီတော့ကလေကျုပ်ကိုယ်တိုင်စေးစရာသွားခေါ်တော့ဘာမှလိုက်ခဲ့ဘူးလေအဖစဉ်းစားကြည့်အဲ့ဒီလူမပြောရဘူးလေလူတွေစကားဆိုတာစကားဆိုတဲ့အတိုင်းကားရတယ်အပြောအဆိုတွေစင်ရင်သားမှလူလေးမဟုတ်တာဗျာကျုပ်ကမှန်တာပြောနေတာကျုပ်ဘာအောင်မှခယူမဆက်ဘူးအေးတင်ဆိုင်နေရမှာတုတ်တာဆိုလို့ရတော့လေအဲ့ဒီစေးစရာကြီးကျုပ်တတ်ပြီးသားပဲဗျာမင်းတို့လူငယ်တွေတော်တော်ပြောရဆိုရကြက်တဲ့ကောင်တွေပဲကဲဟုတ်တော့ဟင်မင်းလည်းပြန်တော့ကဲဟာသားလေးမင်းကလည်းထန်းလီသားတွေတွေးရအောင်မယ်ကဲလည်းတော့တုတ်ပဲကြလို့ကြာနော်ကဲဘာဆုံးငါပြန်တော့မှာကွာဆိုဟုတ်တော့တင်းဆိုင်ကိုမင်းတို့လို့ရှင်ဘာတတော်စိတ်မကောင်းဖြစ်နေတယ်ဆိုတော့အကြောင်းမင်းအဲ့ဒါတော်ဝင်ပြောလိုက်ကွာမင်းတို့ကလည်းကွာစိတ်မကောင်းဖြစ်တာပြဲဝိုက်ပြီးပြောနေရသေးတယ်အေးပြောပြောပြောငါပြောလိုက်မယ်မင်းရောက်တော့ကွာမင်းတို့ကပြောဖို့ဆိုရင်ပြောရမယ်အဲ့ဝင်မဲ့တဲ့စေးစရာအမီရှက်ပတ်ကလေးကတင်းတခါလေးတတ်တယ်နားလေနော်မင်းတို့အခုရလာကိုမင်းတို့လည်းညီမလေးရဖြစ်ရတဲ့တော့အကြောင်းတော်တော်ကိစ္စကိုရုံးမပြောတော့တိစိန်နေအရာရဒီလိုဒေါသထွက်နေတော့ပြီးသွားမှာလေလားမပြီးဘူးဘာဖြစ်တော့မပြီးဘူးကျွန်တော်ရှိရမှာငါမိတတ်တဲ့စိတ်စိတ်အောင်ငါကိုယ်ရင်တတ်မှာကြည့်နေဟာအခွင့်ဆိုတာရှိသေးပါ့မယ်ဟမ်အခါရတွေ့ရတတ်မှာနားရတာတိစိန်နေအဲ့လိုတက်တော့နေမိပြည့်ရှင်းလာမှာလေလားเอ๊ะนี่มีเปลี่ยนชินไหลนี่ตั้วไม่ตันเนี่ยงาโกไล่ตั้วตัดไปมั้ยงาโกไล่ตั้วตัดไปมั้ยกูไปมาม่าชวนอูยะอโกอยู่เนี่ยบ่มาเปล่ามาอูเนาะอโกอีไอ้สิทธิ์นี่จองเลยพี่ซิโอญีมาเนี่ยตัวมาเนี่ยเลยสิตั้วตั้วตั้วนี่ก็ตัดไปละอโกอีแหละญีมาเนี่ยมาป่ะเนี่ยจริงๆชวนฉันซี้เสียเอาตัดแม้กิซาเบ็ดต้องไม่เปล่าเนาะไม่จ่ายไม่เปล่าไม่อยากจริงๆงาเปล่ามั้ยนี่ไอ้ซี้เสียเอาตัดไล่บีเบ็ดทานักเสร็จซวยไอ้โจนี่บ่ผิดล่ะมั้ยนี่ติล่ะเอ๊ะไอ้เสียเสียเตะทัวบิเวทาวตรุ่นญีมาเนี่ยปะตู่อากอบีเนี่ยมาเลยปะตู่ซ้อมช่างมาเลยฮะนี่อ่ะไอ้เซ็นซ้ามิล่ะนี่เซ็นซ้ามิล่ะมาดิจีอ่ะขอกันไล่ได้อยู่จีรู้เพชรกินลาแกมาดิลาได้มั้ยลาได้มั้ยหลอพี่หลอบอกไล่โหยติเซ็งงามีเนี่ยดิงามีเนี่ยอผีดิงามีเนี่ยดิเดี๋ยวมันน่าเลยบอกเลยบอกดิไม่มีชื่อจริงหรอฟังดีกว่าที่จะมาไปสอนช่างนี่นี่รอดดูเลยเอามาไม่ผิดอ่ะงาสึกกูมาทิ้งชุบจุซาไปจริงนะพี่เอาอาสุละมาเปลี่ยนน้องมั้ยจะเป็นแน่นี่สิชื่อเปลี่ยนอะไรมั้ยเนาะอ้าวมาๆเฮ้ก๋อยก๋อนี่บ้างนี่มองด่าเบ้เลยเบ้เลยเบ้เลยเมื่อเช้ามาဝင်မြန်ပါနေသလားမသိပါဘူးကွာတော်တော်သွားနိုင်တဲ့ကောင်ပဲဟာလေဟိုမှာကျွာနေခဏသွားလို့ခဏလေးနေပြန်လာနေမှာကျွာတယ်ဟာမင်းကျွာတယ်သွားမယ်ဆိုငါမျက်ခုံးလှုပ်လွန်းလွန်းမှာကွာဘာဖြစ်လို့မျက်ခုံးလှုပ်မလဲဗျာအေးကျုပ်ဒီမှာဖုန်းတုံးနဲ့တွေ့ပြီးတာချက်ချင်းပြန်လာတယ်မဟုတ်ဘူးလားဟမ်အေးတခုတော့ရှိတယ်နော်မင်းကျွာတယ်သွားပြီးမြန်မြန်သွားပြီးမြန်မြန်ပြန်လာပြက်ကလာဖြစ်လို့ကွာကိုပြစ်ကိုခံမဲနော်ဟာအခုကြည်ဒီအဖသားကိုစိုးရိမ်လို့ကွာဟာမြန်ပြန်လာရောမဟုတ်ဘူးလားမင်းကလေမင်းဖေးတိုင်းတော်တော်ကိုဇိုးတရုတ်နိုင်တဲ့ကောင်ငါလေး
ဖဲ့အေးနေမကဘူးမြည်ထီပါဆက်ပြီးဝက်ခံရအောင်လို့ဖြစ်နေပါပြီကွာအဘဟုတ်တာချစ်နေရတာအဘပြည့်စီမှာဒီမီးဖို့နောက်လည်းရှိရဥစားအမင်းတော့ကတော့လာမှာပါတဲ့ဟဲ့ဒီနေမင်းဟာငါမျက်စိရဲပါကန်လာဖြစ်နေတယ်ဒီနေမင်းကိုစွန့်တော့ပြီးတော့ပြေကွာချိုးရစားပါချိုးရစားပါချိုးရစားပါနော်ချိုးရရှိလားမရှိဘူးလားဆိုတာပြောတာမရှိဘူးဟုတ်တယ်ချုပ်ပါလားမရှိမရှိဘူးဟာတလောက်တော့သွေးထွက်တန်ယူဖြစ်နေတာတော့မင်းတို့မှအပြစ်မရှိဘူးလားကွာဟဲ့တကြီးကြက်ကနာဘာကြောင့်ဖြစ်တယ်လဲဆိုတာလဲပေချာမေးဘူးဟုတ်တယ်တကြီးမင်းနာကြီးရဲ့ဟင်းဘက်ပါတော့မလုပ်နိုင်တဲ့တကြီးအေးမမင်းမမင်းနဲ့လှုပ်တယ်ဆိုရင်တော့ကျိုးလုံးယောက်ကလည်းကောင်းကောင်းပါဘုရားဒီမကြီးဝေရှိတယ်အာနာရှိတယ်ဆိုပြီးလှုပ်ချင်တယ်လှုပ်လို့မရဘူးကျောက်ကအားလုံးအပတ်နဲ့လဲပြင်ပါနော်တကြီးအဲ့ဒါပဲအမလေးအမလေးတော့အမလေးနေရောင်စလုံးပိုင်းချက်ကတော့ကန်းကောင်းပါလေကန်းကောင်းပါလေဒီမဒီနေရောင်ကိုမလောက်ဆုံးမမှာဖြစ်မယ်နော်ဒီမဒီမဒီနေရောင်ကိုဒီရွာမှာထားလို့မဖြစ်ဘူးတခုလုံးမှာဖြစ်မယ်နော်ဟေးဟုတ်တယ်အဲ့ဒီတော့ဒီကောင်နှစ်ကောင်ကိုညော့ကက်ကိုပို့ပြီးထောင်မကျကြအောင်ကိုတခါလုံးပြင်ပါဟုတ်ကြိုက်တယ်ဟုတ်အဖေအဲ့လိုလုံးလို့မရအောင်အဲ့ဆိုသမီးပါဖမ်းရမယ်ဟုတ်ဟာတီးမှုတွေမှာသမီးပါပါတယ်ဒါပြောလို့လဲဆိုတော့ဟိုသမီးစိုက်ခိုင်းထားတဲ့ဗထောက်ပင်ကိုလေ तू ကနှောက်ခိုင်းလို့သူတို့နှစ်ယောက်နဲ့ရန်ဖြစ်ကြတာပြီးရဲ့အဲ့ဒီလိုဟုတ်ဟောဖိုးတော်ငါသမီးပြောတဲ့အတိုင်းဟုတ်အင်္ဂုတ်ကင်းမင်းကြားရဲ့အတိုင်းပဲနော်ဘယ်နဲ့ညောင်မြစ်တူတာပောက်တင်ပေါ်ရတယ်ဒါကောင်လေးဒီကိစ္စနဲ့ပတ်သက်ပြီးဒီတစ်ခါနောက်ဆုံးပြစ်ပါစေဟောလာလာစီထိတ်ကြောင်ဖြုတ်ပေးလိုက်ဟုတ်ကဲ့ပါစီပါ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 ဟာညောင်မြစ်တော့ပြာမကြီးနဲ့စောက်ခံတာဟုတ်မယ်ပြည့်စုံမလို့ပါနဲ့ကလေးတွေမြဲဟာရှေ့ရှေ့ကျွေးရအောင်မင်းငါတို့ပြောမင်းဆိုပြောမင်းငါလည်းကျေစုတင်ကြောင်ပြောမှာမင်းကတော့ငါတို့ပြီးလို့မရဘူးလေမင်းကမင်းရဲ့ရှေ့ကိုကျော်ရောပေါ့ငါလည်းကျေစုတင်ကြောင်ဘလို့ပါငါပြောပြီပေါ့အေးပြီးရောလားဘယ်ငါအတန်းနာမှားခဲ့တာနဲ့ပြတ်တော့ငါထပ်ဖြစ်လာတာပြည့်စုံမလေးမရဲမျက်နှာအောင်မထောက်ပဲနဲ့ဆက်ပြီးမိုက်နေအောင်ပါပဲလားမဟုတ်ဘူးပါလေဒီကောင်လေးကကျွန်တော်တို့နှစ်ယောက်ကိုတော်တော်ဆောင်းအောင်အားကြီးတယ်မိုက်ရန်လုံးအားကြီးလို့နည်းနည်းလေးပညာပေးလိုက်တာဆုံးမလိုက်တာပါဒီကောင်လေးကိုဒီလောက်တော့ပြင်းလိုက်တာပါဒီကောင်လေးကခေါင်းကြောက်မှာအမှန်မရှိဘူးပါလေဟာမသိဘူးအေးအဲ့ဒါတလွဲသပင်ကောင်းလို့ကြားတယ်မင်းတို့ရဲ့အတွေးမားကြီးကိုကိုမိတ်ဖွဲ့ဖို့လာတဲ့သူကိုကြတော့ရန်သူထင်းတယ်ရန်သူကိုကြတော့ဖျားစင်မို့တင်ကိုကိုထားနေတဲ့ကောင်မျိုးတွေမင်းတို့တတ်သိရှိရှိနဲ့ထိုးခြင်းချခြင်းနဲ့ဆိုရင်ကို့ဘမလူမျိုးချင်းချင်းချဖို့မဟုတ်ဘူးငါတင်ပေးထားတာလေအဲ့ဒီနေရာမှာအသုံးချဖို့မဟုတ်ဘူးကွာအင်္ဂလိပ်မျက်နှာဖြူရငါတို့ရဲ့ရန်သူအဲ့ဒီကောင်တွေကိုချအခုတော့ကွာအဖလေကျုံနားလဲပါလေအဖလေ
မပါဟိုအဘသင်ပေးထားတဲ့ပညာတွေနဲ့ဟိုကြုံနောက်ခါဆိုလို့ရှိရင်ဟိုကိုလူမျိုးအပေါ်မှာဘယ်တော့မှအနိုင်မကျင့်တော့ပါဘူးဆိုတဲ့အကြောင်းတရားဘူးမပါကြုံကြုံဟာဒီမြေကြီးကိုကင်ပြီးတော့ကြုံတစ္ဆာဆုံးမယ်ဟုတ်လားပါမပါဟုတ်တယ်ပါဟောကျွန်တော်ကကျွန်တော်လေကျွန်တော်အဘသင်ပေးထားတဲ့ပညာတွေဟာအမျိုးပါတာသာသနာအတွက်အတုံးချမယ်လို့ခရီးပေးလူဆိုတာမှားမှန်သိလို့အမှန်ပြင်တာသူတော်ကောင်းပဲကွာမှားမှန်သိလို့စက်တိုက်မှားနေဦးမယ်ဆိုလို့ရှင်အဲ့ဒါသူရောက်မှာပဲအဲ့တော့မင်းတို့လည်းကြိုက်ရလမ်းကိုကျွေးငါဒါနောက်ဆုံးစကားပဲအဖာပြက်တယ်ဒီအာနာတိစေရှာတော့ကြာရောရောတော့ရောမင်းရောနေပြန်လာကြရင်မင်းဘယ်မကြည့်ရင်အောက်ကဆောက်လို့ရဆောက်လို့အဲ့အိမ်မှာငါတုံးနေကြဆောက်ရတယ်တိစေမကြည့်ရင်အောက်နော်အာနာရောဆရာမရွှေဦးကဒီကောင်းနေဘက်ကပါနေပြီအဲ့ဘယ်လိုလုပ်မှာကျွန်တော်ထောင်တဲ့ပိုက်ကုန်ထဲမှာရွှေဦးပါနေတော့အခက်တွေ့နေပြီဟုတ်တယ်ဆရာသမားအဲ့ဒီတော့ကျွန်တော်တို့တိုက်ခွက်ပြောင်းမှာဖြစ်တော့မဟုတ်ရင်အသားနာပြီးအရာမတင်ဖြစ်နေလိမ့်မယ်အချိန်တန်တော့လေအဖြေထွက်လာပါပေါ့လောကမှာဝေရှိဘာမှမဆိုဖြစ်တယ်ဆိုတော့မင်းတို့ကြားဘူးတယ်ပေါ့လားဖိုးတော်ဘွားမှာအဖြစ်ဘူးဆိုတာမရှိဘူးကွာအဲ့ဒါနဲ့ပြီးရောဆရာသမားကြီးသူတို့ကဆရာသမားဆိုရင်စိုးရင်လို့ပြောနေတာကျေးဇူးတင်တယ်ကွာအရန်ကိုကျေးဇူးတင်မင်းတို့ကသာငါခိုင်းတဲ့တိုင်းတော့ဟုတ်ဟုတ်ပါပြီဆရာသမားရဲ့ဟုတ်ပါပြီဟုတ်ပါပြီတာတာခုချိန်တော့ဆိုမတော်သေးနဲ့ငါရောက်ခမကြီးအိမ်မှာတခင်ကြီးတွေရောက်နေတယ်သူတို့ပြူးပြူးနောက်ကျနေတော့လာရောက်သုံးဆောင်ပါခင်ဗျာသုံးဆောင်ပါတခင်ကြီးတို့အားရဖရသုံးဆောင်ပါခင်ဗျာမောင်မင်းသိတ်တော်ကျုပ်တို့တခင်ကြီးတွေကိုခုလိုပြူးပြူးတယ်ဗျာအရန်ကိုကြည့်စုတယ်Thank you. တခင်ကြီးတို့ကျင်းနိုင်ရင်ကျွန်တော်တို့အားကြီးဘွားသားပါတယ်ခင်ဗျာ။အကြီးသူ့ကိုကျုပ်တခါတော့မမြင်ဘူးပါလား။ဟိုသူကလေတခင်ကြီးခမရွာပါဟိုကျမတို့ရဲ့မတွေ့ရတဲ့တမက်လောင်းပေါ့။ဒါဆိုရင်တကြီးအနားယူရတဲ့အခါကျတော့သူ့ကိုဆက်ပြီးခန့်လို့ရတာပေါ့။ Okay ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။တကြီးတကြီးတကြီးကောမောင်လားရေးကြည့်နေဘာဖြစ်လားဘာတွေမှာတင်နေတဲ့မောင်ချိုးဆေးတဲ့ယူတက်တယ်ကျွန်တော်မျက်စိနဲ့တွေ့ခဲ့တယ်ကြည့်ဘာ Oh my god တကြီးရာကြီးပြောတော့ကြွားအေးချမ်းနဲ့ဆိုဟွကြီးတိုင်းဆိုရင်ကျွန်တော်တင်ကြီးတွေမလုံးကြုံနိုင်ဘူးအဲ့ဒီပေါက်နှစ်ပေါက်ကိုထားရဲဖမ်းပြီးတော့မြို့ကကိုခေါ်သွားမယ်ဟေးပါမူးစိတ်ရပါမူးတတော်ဂျူမူရဲ့နှကောင်တော်ဂျူမူရဲ့နှကောင်ဆေးစရာကြီးကွာရောအဲ့ဒါကြီးအများကြီးအသက်ခေါရှိကြီးတော့ကြည်စမ်းမအောင်ပြင်နေတယ်ဟိုမင်းရလေကွာဘလောက်ဒီမှာအပိုင်ပိုင်ခုတ်တင်ပြီးကွာဒီကတုတ်မင်းကအယူလို့မခေါ်ရင်တော့မပိတ်စင်ဘူးမင်းကမင်းဘလုံးကအယူလို့ခေါ်ခင်မမြင်ဘူးလားလေဆက်ဘာပြောလဲအသက်ရှိသေးတော့မင်းကမေးရမင်းရမင်းတော့ပြောจิมมาจิมมาจิมมาครับเฮ้ยเฮ้ยดาวเฮ้ยไม่เปลี่ยนนะเมียวไม่เปลี่ยนนะเมียวพอๆๆแล้วเฮ้ยพอแล้วไม่เปลี่ยนหรอกทําไมทายเนี่ยมาทําไมไม่เปลี่ยนเมนูเนี่ยซื้อเสียอยู่สัตว์ลูกทันล่ะฮะเนี่ยไม่ปอบ้านเลยใส่ชอบเจ้าเหมือนเนี่ยอ่ะจิมโหตลอดเนี่ยเราซื้อเสียอยู่ตัดน่ะหมดป่ะตะเกยด้วยล่ะป่ะဒီမှာစစ်စရာကြီးဒရားကြီးနဲ့တို့လို့အပတ်နှက်ရှိသေးရလားဆိုပြီးတော့ကျုပ်တို့ဓာကြည့်တာပါတကြီးမသက်ပါဘူးတကယ်ပြောတာဟုတ်တယ်တကြီးဖို့တော်ရတာမှန်တယ်ကျုပ်တို့ဓာကြီးမှတွေ့လို့မှထိုင်ကြည့်နေတာပြောင်းမင်းယူပြီးဆောက်တော့ခေါင်းလေးမင်းတို့ဘာမှငင်းမနေကြတယ်တော့နော်ဟောရံကတစ်ပက်ညက်နေတက်တွေကလာပြီးသတင်းပေးလို့ငါတို့အားလုံးလိုက်လာကြတာကွာဟာတကြီးဟာဘယ်ကောင်ကမင်းဘာမှစကားနဲ့မင်းတို့နှောက်ပြီးတော့ပြူတက်ကလေးကေပါဒီမှာကျွန်တော်မဟုတ်တာတော့လည်းမဟုတ်တော့ခင်ဗျာမဟုတ်တာမလုပ်ရတော့ကျွန်တော်ပြန်ဆောင်တော့မဟုတ်ဘူးကျွန်တော်ပြောနေသေးတယ်ကွာကျွန်တော်ကပြောတယ်ဟုတ်လားဟဲ့လို့ခင်ဗျာမလုပ်နဲ့ဟဲ့ဟုတ်ပါဘူးခင်ဗျာမလုပ်နဲ့တော့ခင်ဗျာဟုတ်ပါဘူးခင်ဗျာပြေးတော့ကွာပြေးတော့ကွာပြောချာဒီမှာကျွန်တော်ထိုင်ကြည့်ရပါမသိဘူးလားဆိုတော့ခေါင်းကိုချုပ်ရေးနေလားဟဲ့ကဒီလိုနှကောင်ယူကကိုခေါ်ပါဟမ်
快出来，快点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 ，快该修，俺俩先等你修脚哈。下楼看那两个多好没，你也在老忙了。哎呀，快，后边这边来老来哦，该抓鱼了呢。真心的毛球哎，你弄尿没洗完没？你弄尿晒起来不好变流哩，我明天去拿红皮包。你弄不坏的，以前买的，我收藏起来没有？给，原来也阿龙弟弟吃着哪种的？就，他们阿龙这边我表弟也洗了。苦了，流水比较好来了。这啥了？钱没有了。交流员往哪里撇的？电线呢？毛球哈？这边电线，我人都不瞅瞅嘞，还没看没了。原来瞅啥嘛？来比了，人家在这路沿路的九龙那条路，哎，原来瞅啥个？路基的个就是江家路，就是这个。哎，你叫哪个？就业越多越哪里阿龙啊嘞，最是进入九年嘞苦路，要遇到哪里个好比哦，要不要就撇吧。我来提，就来提点家嘞，不走嘛个表路，就来嘛表嘞，走路要再看啥路不提，后来提，就这么一远嘞，听讲要多少越哪里个表家嘞，听你要讲走路越嘞，等下家啥话不提嘞，不几年嘞，现在一百几年都没撇到过表，这苦苦嘛，这苦嘛撇到过表，够麻烦，够麻烦，够麻烦。哎，够切嘛。这边呢，您是家家的代表。你们家的一百码那边，牛个十不来块个啥哩？都说你要过，没家一样哦，旁边也没的。那街路面都说你要过，没不少钱。俺的鸡嘞，没落屋嘞。妈的鸡，就该了，起码没讲起码，立马没讲立马。就也迷吧，属于了，碰过没他吧？就过来没压样，看别吧没边。他不会。不急，今毛了你妈娘了，地要妈你要了些喇叭了些，现在地要你出多少钱嘛？今毛了不能弄我们来说的机票啊？我去忙完了的，过年说的，那要太慢了，你弄啊我。哥哥说的，那要听他家不啦？你老婆偏要听家不啦？你那地罗没听咯？啊，哥哥要家生生养养不啦？阿姨，一个男的哥，阿拉没有给帮腔的嘛，不老妈比妈好不？叫姑娘把老妈没说的，阿姨不要吧？哎嘞，俺来把老爷妈我没睡着吧？你别跟俺家的嘛，俺爸把你了，哼，俺来不老钱嘛，我睡着啊。哎，大家莫了，那你们老钱嘛不？没老钱嘛不？都表你那家的个，哎。你老阿龙往哪里拉去哦？这几晚要他家的，哥，别来老家嘛。给，往哪里？哎，你那刚才是电锅，下场的，就是我们用的电布。好比了，好吧。哎，讲讲讲。路买对，路买对，没那个外国人看你不来了跳啊！没那个外边陪他的爹娘的话，这路买烟又买热食的那样的嘛，啊，都差不么好。爸，爸，小姑说的是。
爸就顾盼着我的爸爷，就你，就阿爸我对起努努，就这里阿罗，就罗罗阿西罗，就苦叫苦为的拉个阿拉阿爸爷，就那爹生阿哩，爹生阿有的没得给我爸爷，就罗他娘的没得给我娘。阿爸哟，就想做那阿爸。可得我，没路的话，我阿毛呢？我阿奶没路别干呢，别路别阿妈呢，彪彪，他妈有他妈毛骨。可得我，爸，不当的要要不要要，就不要没生爸。阿爸没有嘛，就看啥了吧呀？就眼看看啥了吧呀？就有人什么吧呀？估计阿妈露露没了，你嘞？丢嘞，把头嘛别嘛烂嘞。别，我那头没断，头也嘛没，抓到哪打嘞？阿爸就不着嘛，别么烂的了，喏，哪里喏？我老妈在那哪里？阿就别么烂的喏。阿爸，这个把我给我给别阿爸。哎，你这怎么这么多呀？啥呀？可能我弟弟没你吧？今天我。把我塞塞要弄个命，就个困了吧，爸爷，就把我困了呀，爷。哪里？我中了电视的看，塞塞有点没在乎了吧？就怎么样的不在乎了？爸，爸有那种正经的陪伴。多少分钟了？就是八点了。爸，就八点了吗？老干妈，那那表演那么干不是啦？你妈的说你要干，阿哥表的是干活，哪么留手？阿哥你妈的都不帮我嘞，帮我嘞，给我留了。你妈的说那么看人了，他天天穿的呀，不留表么嘞？阿哥说你这样了哇？你妈的说你要什么怎么样？你妈的说你要会过呀嘛怎么样？阿哥一张表你咋了？你妈来有你爱你了，爸妈多差不了狗爷。我爸嘞，你爸我已经说了，你老要我离别在家了呗。我你妈来有你要搞，我过段那些下给俺，我都把那面子撇开。我不留别啥了，狗彪！我留外面彪，狗彪！妈咪阿罗爸妈妈彪他老妈外狗爷，狗爷可罗拉狗对了，小三一天又干对了，狗爷留别家妈妈好，毕竟那地方他妈都要联系，阿狗爷这狗狗变态，你妈咪你妈咪不丢阿狗阿妈嘞，阿狗让你老阿爷你呀，你老彪看你呀。阿贵，这个我比你们佩服。阿贵，你妈领导我妈了。阿贵，你是你要你妈领导对吧？你妈领导今天能跟他们拿到这个鬼？你妈领导今天能怎么拿？鬼，鬼多了。
bị đau mà. Quý mi sẽ chết mà. Mấy mi sẽ cứu sao đẹp mà. Cô yêu sao nó. Để cho bà. Nó lấy được cái cô này. Cảm ơn công ty nó. Để số nó một bộ cô. Xe bố đồng. Xe bố đồng khánh thầy này chỗ được thì chỉ được xin lại. Bác sẽ lưu bây giờ. Đi ra lại bác. Đi có ngã đuổi xe quá. Bế ra dù chơi ra mà xa bè. Hồ con lâu chừng nữa. Mấy nụ này ngã hủ tích xa thôi. Ngã hủ này tắt mà. Xe bố đồng nhé. Chỗ được xe bố đồng này bị gì à. Không phải xe bố đồng. Ai đuổi xe chá. Xí xe à dù tắt à. Tầm nhá đại vì hô con đi. Mấy đông ra được cháu chá là. Chỗ đâu lại bài nào nhé. Có tìm được bài đủ à. Không bảo vì xe bố đồng nhé. Xe bố đồng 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 bố ông với sắt đồ mà bà mẹ. Ở xa gì? Bọn em đi ngồi nhìn mang theo bộ chí em của hắn khó lạ kìa. Hả? Mà
မင်းညမမရောက်နဲ့မင်းရဲ့ဦးလေးဦးချစ်မောင်တို့ကိုဖမ်းပြီးဘာလို့မလဲသိဘူးပြီးရောလေကွာမင်းညမနဲ့ရောက်ကိုလေအင်္ဂလိပ်တပ်သားကြီးနဲ့ပြုတ်တယ်တပတ်ရကွာစွေလာရလာလို့ငါလည်းပြုတ်ပြီးသူကကြည့်တယ်ငါလည်းတော့ဖြစ်လာပဲဘင်းမင်းတို့နဲ့ကဘာမှရှိတယ်ဆိုတာကဘုန်းကြီးပြောတတ်တယ်ဆိုတော့လို့ရှိရင်ပြင်ဆင်ကြပါလေငါအပေါင်းတို့ဒီဘက်ကိုဖမ်းသွားကြပြီဟုတ်ကဲ့အဲ့ဒါပြောတာသိပြီဇော်မောရဲ့အဲ့ဒီဘက်ကိုရှင်းဖို့ရှင်းပါပြီပါလေပေါ်ထားတောင်းတာအဖေအားလုံးနဲ့ဖိုက်ကြိုင်းတယ်ကွာမရတော့哎你不要叫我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 ແລະຍັງບໍ່ລົງມາເລີຍພິຈົນວ່າບາບ້ອງລົງຊ້າມາແລ້ວດໍເລີຍອະຈີ້ອະດີກેສອງອີ້ຊິຊິລົງຫນີດາໂອ້ຈົນແລ້ວບາມັນບໍ່ຕັດຫນາຍເຮນີ້ຈົນວ່າບໍ່ໃຊ້ໃຫ້ກອງແມ່ງາເພິ່ນມາບ້ານມາບ້ານດີຈົນວ່າຕົມຈະໃຫ້ກອງແມ່ບໍ່ພິ່ນມາບ້ານມາແລ້ວບໍ່ພິ່ນມາບ້ານແກ້ວ່າຕະມີແບາມັນບໍ່ບ້ານມາແລ້ວບ້ານມັນບໍ່ຢູ່ຈາກວ່າແນ່ເອົາຕູ້ດໍອະຈູ້ກໍໄປດາແລ້ວນອງບົວດໍບໍ່ຄູອະພິແລ້ວຈະຈີ້ບົວນີ້ລົງວ່າຫົກດາດີໍບໍ່ຫົກດາດີໍတဲ့ခန်းတွေကိုဖမ်းပြေးခဲ့ပြီ။အဲအဖေအတွက်ဝတ်ပဲတင်ဝတ်ပဲ။အင်းမင်းရောင်းရသမီးရဲ့တိတ်တိတ်တိတ်ဒီမှာတကြီးခမရကိုကျောက်ကလူကောင်းအောင်မိနေတာ။ခမရကကျောက်တို့နေမွေအေပါယာကြီးကိုတော်နာမဲ့ကောင်းတွေကိုမွေးပြီးအာခန်းတော့ဟုတ်လား။ဟမ်။လောပါတယ်လေ။မမလောပါဘူး။ဟဲ့ဟုတ်ကောင်းနေဖေးမနဲ့ပြောလာမသိဘူးလို့ဘလက်ခါပြောရမလဲမင်းအမြကွာမသိဘူးတမတွေ့ရခွန်းလားဖေးမလဲငါရေဘော်ဒီအသက်ဆုံးရှုံးကုန်ပြီငါတို့အဲ့ဒီကောင်ဖေးမနဲ့ပြောနိလင်းလင်းကိုပြောမသိဘူးလားဘလက်ခါပြောရမလဲမနောအချင်းမပေးသားနဲ့ခွေးကပဲနိမောပဲနိပြန်လိုက်ဟာဟဲ့မင်းတို့ဦးလေးတို့ကလေဒီကောင်တွေဘယ်မှာရှိလဲဆိုတာပြောပြလိုက်လေတော်တော်အသားနာခံနေတာတွေပဲမပြောနိုင်ဘူးကမပြောနိုင်ဘူးနေရလေအင်္ဂလိပ်ကိုမဲအေးပေးပြီးတော့အထွေးတော်ချင်တဲ့အခါခွေးကဟာခွေးလည်းကဟောလာနေပါတော့ကလေနေပါတော့ကလေအညိုရောက်ကလေဒီမှာနေပါတော့နေပါတော့နောက်ချက်တာလေနေရလေပွဲလာတော့ဖြာရှင်နေရအောင်我的妈是干娘啊！大哥，哎，给你了，得上来了。哎，这都阿罗家里快点，大家我没有没有，各种站着呗，快点！啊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 ！
没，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 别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 ，
Di kiri saya ni apa dia? Biar tak dia berlalu. Jangan kau ni bawa dia lagi. Jangan ambil dia lagi. Jangan ambil dia. Biar jual dia mak. Tengah tengah kita. Di kau ni apa dia? Untuk kita. Untuk. Pakai mana sih pakai lagi? Pakai mana sih pakai lagi? Kau dah jumpai lah pakai. Jumpai. Kau jumpai lah. Tengok. 阿里，你没事。阿里，阿里，阿里。
ตมิรุมงูยาบานิรุบ่าแล้วมงูดีผิดอ่ะดิอาล้องหางาโดยัวเนี่ยตะไม้หมัดไตตะคู่กวยตะไม้หมัดไตตะคู่นอกพี่รอโดหลูမျိုးเนี่ยโดနိုင်ငံကိုမတရားဖိနှိပ်ချုပ်ချယ်ခဲ့တယ်အင်္ဂလိပ်ညနေသူစစ်အစိုးရကိုတော်လန်တိုက်ခိုက်တဲ့နေရာမှာငါတို့ယွာသူရဲကောင်းတွေပါတယ်ဆိုတာ ตะติปัดไล่ตาเป็นตะมีรุตาลิกูยัวเนี่ยกูหลูမျိုးအတွက်ကိုအသက်ပေးစွန့်သွားတယ်ตาလေးအတွက်အဘကုံယူပါတယ်ကွာငုံယူပါတယ်ဒီစိတ်မောင်ကျော်နင်တို့စိုက်ခဲ့ဒီလက်ပတ်မေးရောက်တာဘယ်တော့ပင်နေပြည့်စီသွားတယ်လို့ ไม่รู้มาให้เลยกูเลยเปลี่ยนสีตัวอ่ะอ๋อกูรู้เนี่ยน่าเย็นๆน่ะนี่นี่นี่เลยมันลงบ่ว่าจะมันบ่เปลี่ยนได้มั้ยโอ้ยมามาเรียนเดี๋ยวมาสมาชิ คนไปบ้านกูคนไปบ้านกูเลยมาเลยเนี่ยตอนนั้นต้องชอบกันเลยสู้มาเลยเนี่ยบรมมาไม่เคยสู้กูยกูยมาเลยไม่ถูกอ่ะกูมาเลยกูยไม่ใช่มาเลยมาเลยมาเลยกูมาเลยมาเลยเราจะเย็นไปแล้วเย็นกูจะกินอ่ะ你来了，我就要过夜。我要那回门闹完了，我要过门闹完了，我要过门闹完了。